င်ကြားသူတွေဘက်ကမမှန်မကန်တိုင်ကြားခဲ့တယ်ဆိုတဲ့ချက်နဲ့တွန်တေးမြို့နယ်ရဲစခန်းမှာဖမ်းဆီးချုပ်နှောင်ခံရမှုကိုမကျေနပ်တဲ့အတွက်နင့်နာသူရဲ့အခွင့်အရေးရပိုင်ခွင့်ကိုတောင်းဆိုတဲ့အနေနဲ့ဒီကနေ့မတ်လ9ရက်နေ့ကမြို့တော်ခမ်းမရှိမှာနေ့လယ်တနာရီလောက်ကတကိုယ်တော်ဆန္ဒထုတ်ဖော်မှုတစ်ခုဖြစ်ပွားခဲ့ပါတယ်အချက်3ချက်ပါဝင်တဲ့တောင်းဆိုချက်စာတမ်းကိုကင်မြောက်ပြီး9မိနစ်ကြာဆန္ဒပြခဲ့တာဖြစ်ပါတယ်သူအနေနဲ့နင့်နာဆုံးရှုံးမှုအတွက်တွန်တေးမြို့နယ်တရားရုံးထံတင်ပြတောင်းဆိုခဲ့ပေမဲ့ပယ်ချခံခဲ့ရတဲ့အတွက်အခုလိုဆန္ဒပြရတာဖြစ်တယ်လို့ဆိုပါတယ်အခုလိုဆန္ဒပြခွင့်ကိုလည်းတွန်တေးမြို့နယ်ရဲတပ်ဖွဲ့မှထံတင်ပြခဲ့ပေမဲ့ဥပဒေပုံမှန်24ပါငိမ့်ညံ့စွာစုဝေးခွင့်ငိမ့်ညံ့စွာစစ်တမ်းလှည့်လည်ခွင့်ဆိုင်ရာဥပဒေကိုအကောင့်အထည်ဖော်ဆောင်ရွက်ဖို့လိုအပ်တဲ့ဤဥပဒေစည်းမျဉ်းစည်းကမ်းတွေအတွက်ပြည်ထရေးဝန်ကြီးဌာနကနေအမိန့်ကြေညာစာညွှန်ကြားချက်နဲ့လုံထုံးလုံနည်းတွေထုတ်ပြန်ရအောင်မှဖြစ်တဲ့အတွက်ခွင့်မပြုနိုင်သေးတဲ့အကြောင်းတွန်တေးမြို့နယ်ရဲတပ်ဖွဲ့မှအမိန့်စာပြန်ကြားထားတယ်လို့သိရှိရပါတယ်ရှင်